Master Zhao Chaniga, Misuya Alongo Pielichusubare, DVD Rema, Misurugu, Yawe Piro Maro, General Ye, Messinjago, Dog Capiro, I don't do the Ilanlego, DVD Rema, Misurugu, Yawe Piro Mabe, Pibare, Misiru Nine, Saving Zarisui, Video Leo, Song Chishu, Dwago Picovare, K. That's Rushino, General Video Leo Sajilayano. So, General, and so, Missing Jantel, won't like me. Okay, general message jati yau dwa bi so shin apo na li ka menu ထဲကိုကျွန်တော်တို့တစ်ချက်နှိပ်ပေးလိုက်ပါပြီးတော့ကျွန်တော်တို့ဒီမှာဆက်သိမ်းနေရာမှာကိုကျွန်တော်တို့တစ်ချက်နှိပ်ပေးလိုက်ပါပြီးရင်တော့ကျွန်တော်တို့အောက်ကိုကျွန်တော်တို့တစ်ချက်ဆင်းသွားလိုက်မယ်ဒီနားလေးက privacy and safety ဆိုတဲ့နေရာမှာကျွန်တော်တို့ဝင်သွားလိုက်မယ်ဒီဖက်မှာရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီနားလေးမှာ app lock ဆိုတာလေးကိုတွေ့ရမှာဖြစ်ပါတယ်တကယ်လို့မိတ်ဆွေအနေနဲ့ဒီဖက်ကိုရောက်လာရင် app lock ဆိုတာမတွေ့လို့ရှိရင်မိတ်ဆွေရဲ့လက်ရှိ messenger version ကို play store မှာတွားပြီးတော့ update တင်ပေးလိုက်ပါပြီးတော့ကျွန်တော်တို့ app lock ဆိုတဲ့နေရာမှာကိုကျွန်တော်တို့တစ်ချက်ဝင်သွားလိုက်မယ်ဒီမှာကျွန်တော်တို့အနေနဲ့ဒီနားလေးက on button လေးကိုကျွန်တော်တို့တစ်ချက်နှိပ်ပေးလိုက်ပါ go to setting တွေကိုကျွန်တော်တွားလိုက်မယ်ဖုန်း setting တွေကိုရောက်လာပြီဆိုလို့ရှိရင်ဒီအောက်နားလေးက fingerprint ဆိုတဲ့နေရာမှာကိုနှိပ်ပြီးတော့မှဆက်ပြီးတော့တွားလိုက်ပါကျွန်တော်တို့ fingerprint တွေကိုရောက်လာပြီဆိုလို့ရှိရင်ဒီ add fingerprint ဆိုတဲ့နေရာမှာထပ်ပြီးတော့နှိပ်ပေးလိုက်ပါကျွန်တော်တို့ရဲ့ messenger ကိုတော့ခတ်ပြီးအသုံးပြုမှာဖြစ်တဲ့အတွက်ကြောင့်မလို့ဖုန်းရဲ့အနောက်ဖက်မှာရှိတဲ့လက်ပွေနှိပ်တဲ့အပေါက်လေးကိုကျွန်တော်တို့ရဲ့လက်ညှိုးလေးနဲ့ကျွန်တော်တို့နှိပ်ပေးလိုက်ပါ300ရာခိုင်နှုန်းကနေပြီးတော့ကျွန်တော်တို့100ရာခိုင်နှုန်းပြီးတဲ့အထိကိုကျွန်တော်တို့ကြိုးစားပြီးတော့ကျွန်တော်တို့လက်ပွေကိုစကန်နှိပ်ပေးလိုက်ပါ100ရာခိုင်နှုန်းပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ဒီလက်ပွေနှိပ်တာအောင်မြင်သွားပြီဖြစ်တယ်ပေါ့နော်ကျွန်တော်တို့တော့ခတ်လို့ရသွားပြီဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ဒီထဲကနေထွက်ပြီးတော့မှကျွန်တော်တို့ messenger ထဲကိုပြန်ပြီးတော့တွားကြည့်လိုက်မယ် messenger ထဲရောက်ရင်ကျွန်တော်တို့စုနာကနေရာမှာပဲကျွန်တော်တို့ပြန်တွားလိုက်မယ်ပြီးတော့ကျွန်တော်တို့စက်သိမ်းထဲဆက်ပြီးတော့တွားလိုက်မယ်ခုနကကျွန်တော်တို့တွားတဲ့ privacy and safety ဆိုတဲ့နေရာမှာကျွန်တော်တို့ပြန်နှိပ်လိုက်မယ်ဒီမှာ app lock နေရာမှာဆက်ပြီးတော့ကျွန်တော်တို့တွားလိုက်မယ် okay ဒီနေရာမှာကျွန်တော်တို့တစ်ခါပြန်ပြီးတော့ဖွင့်ပေးလိုက်ပါကျွန်တော်တို့အောက်နားလေးမှာ unlock နာကြဝေးဆိုတာလေးကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်အဲ့ဒါလေးကိုကျွန်တော်တို့နှိပ်ပေးလိုက်မယ်ပြီးနောက်တစ်ဖက်မှာ use pattern ဒါမှမဟုတ် finger ဆိုပြီးတော့ကျွန်တော်တို့လာပြမှာဖြစ်ပါတယ်အဲ့မှာကိုကျွန်တော်တို့ရဲ့ phone screen တော့ခတ်ထားတဲ့တော့အမျိုးအစားပေါ်မူတည်ပြီးတော့မှကျွန်တော်တို့ဖွင့်ပေးလိုက်ပါပြီးရင်တော့ဒီလိုလေးပေါ်လာမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ messenger ကိုအမြဲတမ်းတော့ခတ်ထားမလားပေါ့နော်စသည်ဖြင့်ဒီမှာကျွန်တော်တို့တတ်မှတ်ထားရမှာဖြစ်ပါတယ်10မိနစ်လား15မိနစ်လားတနာရီလားပေါ့နော်ကျွန်တော်တို့ကအမြဲတမ်းတော့ခတ်ထားမှာဖြစ်တဲ့အတွက်ကြောင့်မလို့ after ဆိုတဲ့နေရာမှာကျွန်တော်တို့အမြဲတမ်းဒီနေရာမှာတတ်မှတ်ထားပေးလိုက်ပါ messenger ထဲကနေထွက်ပြီးတော့စမ်းပြီးဝင်ကြည့်ရအောင်ပေါ့နော်တော့ခတ်တာကျွန်တော်တို့ရှားသွားပြီလားကျွန်တော်တို့စမ်းကြည့်မယ် messenger ထဲကိုကျွန်တော်ဝင်ကြည့်လိုက်မယ်Okay messenger ထဲကျွန်တော်တို့ဝင်လိုက်ပြီဆိုလို့ရှိရင် unlock နာတာဝေးဆိုတာလေးကိုကျွန်တော်ထပ်ပြီးတော့တွေ့ရမှာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တို့နှိပ်ပြီးတော့မှကျွန်တော်တို့ရဲ့ fingerprint ကိုကျွန်တော်တို့အသုံးပြုပြီးတော့ကျွန်တော်တို့ messenger ထဲကိုဝင်သွားလိုက်ပါ data solution တော့အခုကျွန်တော်တို့ messenger ထဲကိုကျွန်တော်တို့ရောက်သွားပြီဖြစ်တယ်ပေါ့နော်ဆိုတော့အခုကျွန်တော်တို့ messenger ကိုကျွန်တော်တို့တော့ခတ်ပြီးတော့အသုံးပြုဖို့စက်သိမ်းလောက်တာအောင်မြင်သွားပြီဖြစ်ပါတယ်ဒီဗီဒီယိုလေးမှာဒီလောက်နေပဲကျွန်တော်ရပ်တန့်လိုက်ပါတော့မယ်ဒီဗီဒီယိုလေးကမိတ်ဆွေတို့အတွက်အကျိုးရှိမယ်လို့လည်းမျှော်လင့်ပါတယ်မိတ်ဆွေတို့အတွက်အကျိုးရှိရဆိုရင်ဗီဒီယိုလေးကို like and share များလုပ်ပေးသွားနိုင်ပါတယ် YouTube channel နဲ့ Facebook page ကို subscribe and follow များနှိပ်မထားတဲ့ရင်လည်းကျွန်တော်ရဲ့ YouTube channel နဲ့ Facebook page ကို subscribe and follow များနှိပ်ထားပေးဖို့မေတ္တာရပ်ခံချင်ပါတယ်ကြည့်ရှုအားပေးကြတဲ့မိတ်ဆွေများအရောက်စီတိုင်းအားလုံးကိုကျေးဇူးတင်ပါတယ်အားလုံးပဲမင်္ဂလာပါ